အခုလိုလမ်းပေးစကားဝိုင်းလိုလူမိုက်စကားထွက်ပြောတာမျိုးတော့ကျွန်တော်တကားမှမကြောက်ဘူးဗျ။ဒါကသက်သက်ဘိုးကျနိုင်ကျင်တာလို့ကျွန်တော်စိတ်ထဲမှာထင်နေဗျ။နိုင်ငံကြီးကတော်တော်တော့နေနေဗျ။နိုင်ငံညာရေးဝန်ကြီးတယောက်နေနေမပြောသင့်တဲ့နေရာမှာမပြောသင့်တဲ့အသုံးနှုတ်နေသုံးနှုတ်သွားတယ်လို့ယူဆတဲ့အတွက်ကျွန်တော်ကတော့တော်တော်ခံမြင့်ပါလေ။သူကဘာဖြစ်လို့သူ့မှာအဲ့ဒီဒီလိုစိတ်တကွန့်ရှိတာဘသူကဒီခွင့်ရေးကိုပေးထားတာလဲ။ကျွန်တော်တို့တိုင်းပြည်ရဲ့ချုပ်ချာအာဏာကိုဂရုကိုမဆိုင်ဘူး။သူပြောခြင်းတယ်လို့ပြောမယ်နော်။သူရှိသားခြင်းလို့တားမယ်ဆိုရယ်သဘောထားဖြစ်တယ်။ဒါတွေဟာဒီနေ့27ရာစုတောင်းဆိုချက်တင်တယ်ဘယ်လိုမှမကန့်ညီတဲ့ဝန်ကြီးရဲ့နောက်ဆုံးစီဖြစ်ပါတယ်။ဟုတ်ကဲ့ဆရာဦးတန်းစိုးနိုင်ခင်ဗျာဒီနိုင်ငံကြီးဝန်ကြီးကမြန်မာနဲ့ပတ်သက်ပြီးတော့သူကစီး3စီးကြော်လို့မရဘူးဆိုပြီးသူထုတ်ပြောထားတာရှိပါတယ်။ပြီးခဲ့တဲ့ချင်းမိုင်မဲခေါင်လန်ချန်းအစည်းအဝေးရဲ့တရား၄နိုင်ငံအစည်းအဝေးမှာပေါ့နော်တရုတ်မြန်မာလာအိုထိုင်းသူကတော့မြန်မာနိုင်ငံအခြေအနေကစိုးရင်ပူပန်ရတယ်ပေါ့နော်ဒီအတွက်စီးသုံးစီးကိုကြော်လို့မရဘူးပေါ့ဆိုတော့တခုကတော့ဟိုမြန်မာနိုင်ငံမှာပြည်တွင်းမတည်မငြိမ်မှုနဲ့ဟိုပြည်တွင်းစစ်ဒါဖြစ်လို့မရဘူးဆိုတဲ့ဟာတခုပေါ့နော်နောက်တခုကတော့ဒီအာဆီယံမိသားစုလမ်းကြောင်းအနေနဲ့သူမြန်မာနဲ့ကင်းကွာလို့မရဘူးပေါ့နော်ဒီတစ်ချက်အဲနောက်တစ်ချက်ကတော့ဟိုတော်တော်လေးသူ့အတွက်အရေးကြီးပုံရပါတယ်ပြန်ပအင်အားစုတွေကမြန်မာနိုင်ငံတွေကိုထင်တယ်လို့စိတ်ဝင်ပြီးတော့ဝင်ရောက်ဆွတ်ဖက်ခွင့်ပြုလို့မရဘူးပေါ့နော်ဆိုတော့ तू ပြောရတဲ့ပုံစံကဒီမြန်မာနိုင်ငံကသူ့ရဲ့ဟို state ဟိုပြည်နယ်တစ်ခုလို့သဘောမျိုးကို तू ကပြောရတာပေါ့ဆိုတော့ဒါနဲ့ပတ်သက်ရင်ပထမဆုံးကတော့သိကျင်တာမြန်မာနိုင်ငံနဲ့ပတ်သက်ပြီးတရုတ်ကအဲ့ဒီလိုမျိုးအရင်တော့ကပြောဘူးလားဆရာမထီရမကန်ရဒါမျိုးမလုပ်ရဘူးဆိုတာမျိုးလေဆိုတော့ဟိုဘလောက်ထူးရလို့ဆရာပြောလို့ရလဲကျွန်တော်တမိုင်းတစ်ချက်မှတခါမှမကြောက်ဘူးတော့မကြဘူးတဲ့ပြင်ဘဝပြင်းနေရတခြားလုံးကျွန်တော်တို့ကညီညာစွာပြုရှင်တွင်နေထိုင်မှုရင်းအကျက်နောက်ပြီးတော့တချို့ချာအာနာပိုင်မှုပြန်လည်တိမှတ်ပြုတဲ့အခြေခံပေါ်မှာနိုင်ငံချင်းဆက်သွယ်ရေးနော်တန်တမာရေးဆိုင်ရာပြောဆိုမှုတွေညီနိုင်မှုတွေဆွေးနွေးမှုတွေပဲလုပ်ကြလိမ့်ရှိပါတယ်အခုလိုလမ်းပေးစကားဝိုင်းလိုလူမိုက်စကားထွက်ပြောတာမျိုးတော့ကျွန်တော်တကားမှမကြဘူးဗျအဲ့တော့ဒီလိုပြောပုံပြောနည်းနဲ့ပတ်သက်ပြီးတော့ကျွန်တော်တော့တော်တော်တော့တုတ်ပြည့်ရဲ့အမပီပေါ်သဘောထားနဲ့ပတ်သက်ပြီးတော့ကျွန်တော်စိတ်ပြတ်မိတယ်နောက်ပြီးတော့ဒါကသက်သက်ဘိုးကျနိုင်ကျင်တာလို့ကျွန်တော်စိတ်ထဲမှာထင်နေဗျဒါပေမဲ့အဲ့ဒီစီဝေးမှာပါနေတဲ့မြမဒီကိုစားပြုထားတဲ့ဥတန်းဆွေအစကားတစ်လုံးတော့မပြောဘူးအသာလေးငြိမ်းနေကြတာနော်အဲ့တော့သူတို့ကအဲ့လိုလုပ်နိုင်မယ်ကျွန်တော်တို့ဒီလူလူနဲ့တိုးတက်တဲ့နိုင်ငံရေးလေးလာသူတွေနေနဲ့သူတို့တွေကိုအသေးချာနားထောင်တလီတစားသုံးသက်စိတ်ဖြာပြီးတော့နေရတဲ့ဒီရင်းပြပါပုံကိုယ်တွေပို့ချတော့အဲ့ဒီစကလုံးနေနဲ့အဲ့ဒီအုံလုံးနေအဲ့လိုလှုပ်ထုံးလုံးကြီးတွေလှုပ်ပုံလုံးကြီးတွေကြားတဲ့အခါမှာနိုင်ငံကြီးကတော်တော်တော့နေနေဗျနိုင်ငံညာရေးဝန်ကြီးတယောက်နေနဲ့မပြောသင့်တဲ့နေရာမှာမပြောသင့်တဲ့အုံလုံးနေသုံးလုံးသွားတယ်လို့ယူဆတဲ့အတွက်ကျွန်တော်ကတော့တော်တော်ခံမြင့်ပါတယ်သူပြောရတဲ့အချက်တွေကိုလည်းကျွန်တော်ဆက်ပြီးတော့အသေးစိတ်ကြည့်အောင်ပါဆိုတော့ပထမတစ်ချက်ကတော့မြန်မာနိုင်ငံပြည်တွင်းမှာမတည်မငြိမ်ဖြစ်မှုနဲ့ပြည်တွင်းစစ်မှတ်ဖြစ်ပွားလို့မရဘူးဆိုပြီးသူပြောရတယ်ပေါ့အခုကပြည်တွင်းစစ်ကဖြစ်နေတာလေအခုကတော်လန်စစ်တွေဖြစ်နေတာဆိုတော့သူ့အနေနဲ့ဒါကိုစစ်မီးရောက်အောင်ငြိမ်းသွားအောင်သူ့အနေနဲ့စောင့်ဝဲမယ်ဆိုတဲ့သဘောလားသူ့အနေနဲ့ဘာလုပ်ပေးမှာလဲဒီအတွက်ဆရာအဲ့ပထမအချက်ကိုဆရာဘယ်လိုမျိုး analysis လုပ်ချင်လဲဆရာသူကပြည်တွင်းစစ်မဖြစ်ရဘူးပေါ့ညာသူအင်ဂျင်နိုင်ငံဖြစ်တဲ့အတွဲအေဂျင့်တည်ငြိမ်မှုရှိရမယ်။ဒါမှသာလျှင်သူ့ရဲ့လမ်းကြောင်းတစ်ကြောင်းရပ်ဝန်းတစ်ခုဆိုတဲ့အိန္ဒိယသမုဒ္ဒရာထိုးပေါက်ရေးစီမံကိန်းတွေသူကစိတ်ကြိုက်ကောင်းထဲပေါ်နိုင်မဲ့အခြေအနေရရှိမှာလို့အဲ့လိုရရှိမှာဖြစ်တဲ့အတွဲဘာပြီးမှာဘာပြီးတွင်းစစ်မှမဖြစ်ကြပါနဲ့ဖြစ်လို့လည်းမရဘူး။တဘောတော့ဖြစ်ရင်သူကတော့တားမယ်ပါဝင်ပတ်သက်မယ်ဆိုရဲသဘောပြောတော့တာပါ။အဲ့တော့အမပြီးမှာပြည်တွင်းစစ်ဖြစ်သွားတာဟာတကယ်ကြတော့အခု85နှစ်ကျော်သွားပါပြီပြည်တွင်းစစ်သမိုင်းရဲ့အများပိုင်းဟာတရုတ်နဲ့ပတ်သက်ခဲ့တာကြီးပါပဲတရုတ်နဲ့ပတ်သက်ခဲ့တယ်ဆိုတာတရုတ်ကဝင်ဆွားလို့တရုတ်ကဝင်ဖွားလို့ဖြစ်ခဲ့တာပါကျွန်တော်တို့ဘာကပါနဲ့ကျွန်တော်တို့မဆလကြားထဲမှာဖြစ်ခဲ့တဲ့တိုက်ပွဲကလေ1968ခုနှစ်ကနေပြီးတော့80ခုနှစ်အထိဆိုလို့ရှိရင်30နှစ်ကျော်15နှစ်လောက်ကြတာပေါ့ဗျအဲ့ဒါလေတရုတ်ကယဉ်ကျေးမှုတော်လှန်ရေးအတွက်မှာဘာကပကိုနော်လက်နက်တဆင်ပြီးတော့ကျူးကျော်စစ်ဆင်နေခဲ့တာဖြစ်ပါတယ်အဲနောက်တစ်ခုကတော့ဗ
ဘာမှပြီမှာဆေးအာဏာရှင်ဆုံးစနစ်ဆုံးမှုနေတဲ့အဲ့ဒီဆုံးမှုနေတဲ့ဆေးအာဏာရှင်စနစ်ကိုတရုတ်ကနေပြီးတော့တစ်လျှောက်လုံးအားပေးနေတယ်။နောက်ပြီးတော့ညီညွတ်စွာသူရှင်တွဲနေထိုင်ရေးမူတွေကိုချိုးဖောက်ပြီးတော့လုပ်ခဲ့တဲ့အတွက်ဗမာပြည်ပြည်တွင်းစစ်အာချေကျလာခဲ့တာ။ဒါပေမဲ့ဒီနေ့ဖြစ်နေတဲ့ຫນွေဥတော်လှန်ရေးဆိုတဲ့ကိစ္စကတော့တရုတ်ကမဖြစ်စေချင်ဘူးပေါ့ဗျာ။အာတိုင်းပြည်ဒီနေ့အကြမ်းစီခြင်းနဲ့နော်မင်းတို့ပြည်တွင်းစစ်တွေရကြနော်ညီညာညာဆွေးနွေးကြဆိုပြီးတော့ဝင်ပြီးတော့တားတာပေါ့ဗျာတို့မှာအဲ့လိုလုပ်ပိုင်ခွင့်ပြောပိုင်ခွင့်မရှိဘူးဗျာဘာကြောင့်လဲဆိုတော့ဗမာပြည်ကလည်းအချုပ်ချာအာဏာပိုင်နိုင်ငံတစ်ခုဖြစ်တော့နောက်တို့ကလည်းတားလို့လည်းမရနောက်သူနဲ့လည်းမဆိုင်ဘူးအဲ့ဒီကိစ္စအဲသူနဲ့ဆိုင်တဲ့အကြောင်းပြောရလို့ရှိရင်အဲ့ဒီစစ်ပွဲရှည်ကြားနေတာဟာတို့ကနေပြီးတော့စစ်ကောင်စီကိုနှီးမျိုးစုံနဲ့လက်နက်တွေရောင်းချတဲ့နော်လေရင်တွေရောင်းချတဲ့ခြေရောင်းချတဲ့နောက်ပြီးတော့ဒီတောင်ထုတ်စစ်တွေလုံနိုင်ဖို့အတွက်တရုတ်ကပဲဆောင်ကနေပြီးတော့အားပေးနေတယ်အဲ့ဒါဒီကြောင့်ဒီပြည်တွင်းစစ်ကကြားနေတာအဲ့တော့မဖြစ်ပါနဲ့မလုပ်ပါနဲ့နော်ညီညာညပါဆိုပြီးတော့သူအကျိုးစီးပွားတွေအကောင်အထည်ဖော်ဖို့အတွက်လာပြီးတားမြစ်နေတာကွာအတော်တဘာဝမကြတဲ့ကိစ္စဖြစ်တယ်အဲ့တော့သူရက်ဆိုတိုင်းလဲရက်မှာမဟုတ်ဘူးလို့ကျွန်တော်ကတော့မြင်ပါတယ်ခင်ဗျ okay ဆရာတော့ဒါတမိုင်းနဲ့ချီပြီးတော့တရုတ်ကပါဝင်ပတ်သက်မှုကိုရှင်းပြတာပေါ့နော်ဒါပေမဲ့အခုလောလောလတ်လတ်အခြေအနေတစ်ခုကိုလည်းကြည့်မယ်ဆိုရင်ဟိုရှမ်းမြောက်မှာဖြစ်တဲ့ဒီစစ်စေးရင်းနဲ့ပတ်သက်ရင်ဟိုအကဲခတ်တွေတုံးသက်တာအ ਨੇ စုံတရုတ်ကတော့မီးစိမ်းပြလိုက်တယ်ပေါ့နော်ဒါမှမဟုတ်လည်းတစုံတရာအူညီမှုတွေရှိနေတယ်လို့ဒါအားလုံးကယုံကြည်ကြတယ်လေအဲ့တော့ तू ပြောတာနဲ့ကမကန့်ညီဘူးဖြစ်နေတာပေါ့အဲ့အဲ့ချက်ကိုဆရာပါပြောခြင်းလဲ तू ရှမ်းမြောက်မှာပါဝင်ပတ်သက်တယ်လို့ပြောရင်မှန်မလားရှမ်းမြောက်မှာတော့သူဂျိုးစီဝါမူတည်ပြီးတော့မီးစိမ်းပြလိုက်တာပေါ့ဗျာဒါပေမဲ့ဗမာပြည်တွင်းစစ်အတွင်းမှာဖြစ်ပေါ်တိုးပွားလာတဲ့အခွင့်အရေးတည်ဆိုတာတကယ်ကျတော့သူနဲ့ဆက်ဆက်ပတ်သက်ပြီးတော့အင်အားတစုံတရာရှိလာတာအင်အားကောင်းလာတာဖြစ်ပါတယ်ပြီးခဲ့တဲ့စစ်ကောင်စီရဲ့ NCA စာချုပ်လက်မှတ်ထိုးဝဲမှာညီနောင်သုံးပေါ်ဆိုတဲ့ကောင်တွေကအင်အားလည်းဘာမှရှိတာမဟုတ်ဘူးနော်ဘာမှလည်းပြောမလောက်တဲ့ကောင်တွေမဟုတ်ဘူးအဲ့တော့ဒီကောင်တွေထည့်ပြီးတော့ဆွေးနွေးကြမလိုဘူးလို့စစ်အစိုးရတွေကသဘောထားလို့ကြမ်းနေကြတဲ့အခွင့်အရေးအဲ့ဒီအခွင့်အရေးတွေကိုလက်နဲ့တပ်ဆင်ပေးတယ်တိုင်းရင်းသားနေပြည်တော်မှာကျွန်တော်တို့လေ့ကျင့်တိရောက်ပေးတယ်အဲ့ဒီကနေပြီးတော့ဒီအခွင့်အရေးတွေကကြီးထွားလာတာဖြစ်ပါတယ်အဲ့တော့ဗမာပြည်မှာဒီလက်နက်ကိုင်အင်အားစုတွေပဲအာဏာရရစစ်တပ်ကပဲအာဏာရရဘယ်အင်အားစုအာဏာရရလို့မှတို့ရဲ့ဩဇာကဘဝနေပြီးတော့လူကင်းမှမရှိစေရဘူးဆိုရဲမိစားတစ်ဖက်ရေမုတ်တစ်ဖက်အတစ်ဖက်ကလည်းအာပေတစ်ဖက်ကလည်းတသူ့ရဲ့ဒီ policy နဲ့ဒီအကျိုးစီးပွားအောက်မှာသူဖန်တီးခဲ့လို့ဒါတွေဖြစ်လာတာဖြစ်ပါတယ်အဲ့တော့ဒီ business ဖြစ်ရမယ်မဖြစ်ရဘူးဆိုတာကိုသူကဝေရောက်ပြီးတော့ဆုံးဖြတ်တာဟာကျွန်တော်တို့တိုင်းပြည်ရဲ့ချုပ်ချာအာဏာကိုဂရုကိုမဆိုင်ဘူးသူပြောခြင်းတယ်လို့ပြောမယ်နော်သူစီးတားခြင်းတယ်လို့တားမယ်ဆိုတဲ့သဘောထားဖြစ်တယ်ဒီလိုဖြစ်လာတဲ့အခြေအနေတွေမှာသူ့ရဲ့ပြောကားတွေအများကြီးပါတယ်ဆိုတာကျွန်တော်တို့ကသိတယ်အလျောက်သူကရဆိုလဲနော်ရစရာမလိုပါဘူးသူကပြင်းစင်မဖြစ်နဲ့ဆိုလဲနော်ဆက်ပြီးဖြစ်နေကြမှာပဲလို့ကျွန်တော်ကတော့သုံးသပ်ပါတယ်ဟုတ်ကဲ့နောက်တစ်ချက်ဖြစ်တဲ့ဒုတိယချက်ကတော့အာဆီယံမိသားစု၏လမ်းကြောင်းမှာကင်းကွာသွားပြီးမရခြင်းပေါ့နော်အာဆီယံအတိုင်းဝမ်းထဲမှာရှိနေစေလိုတဲ့သဘောမျိုးလို့ယူဆရတယ်ဆိုတော့တစ်ဖက်ကကြည့်ရင်1999မှာဒါဒီစစ်အုပ်စုကိုအာဆီယံနဲ့ဆွဲခေါ်တာတရုတ်နဲ့အာဆီယံနိုင်ငံတွေပဲလေဆိုတော့အခုသူတို့ကပြန်ပြီးတော့တရုတ်ကအာဆီယံကိုကမင်းတို့ပြန်ဆွဲခေါ်ဆိုတဲ့သဘောမျိုးကျွန်တော်နားလည်ရတာပေါ့နော်ဟိုစစ်အုပ်စုကိုဆိုတော့တကယ်တမ်းကျတော့အာဆီယံမှာလည်းဘုံ၅ချက်ချပြီးသားဒါအကောင့်ထဲပေါ်ရင်တော့ပြန်လာလို့ရမယ်ပြောပြီးသားလေဆိုတော့ဒီအာဆီယံမိသားစုလမ်းကြောင်းကကင်းကွာရေးမရဘူးဆိုတဲ့အပေါ်မှာရောဆရာဘယ်လိုသုံးသက်လဲစစ်ကောင်စီကိုတရုတ်ကပြန်ဆွဲခေါ်နေတယ်လို့ပြောရင်ရနိုင်မလားအဲ့ဒါကလည်းအချက်လက်တစ်ခုပေါ့ဗျာနောက်အချက်လက်တစ်ခုအနေနဲ့ကတော့တရုတ်ကဗမာပြည်ပြည်ထောင်နဲ့ပတ်သက်လို့အာဆီယံကပဲဆွေးနွေးဆင်ခြင်တာကုလသမဂ္ဂကဖြေရှင်းတာတွေသူ့အနေနဲ့သဘောမချဘူးနောက်ပြီးတော့လုံခြုံရေးကောင်စီမှာပြင်ပြီးတော့ဒီပြည်ထောင်တွေဆွေးနွေးနေတာတွေပါရင်အာတုဝီတို့ဘာလို့မကြခြင်းဘူးကွာဗမာပြည်ထောင်ကသူကအာဆီယံကပဲကျွန်တော်တို့ဖြေရှင်းတဲ့နယ်လို့သူကယူဆတာပါအားကြောင့်လဲလို့ဆိုတော့အာဆီယံထဲမှာပါဝင်နေတဲ့အင်အားစုအတော်များများဟာတရုတ်ရဲ့တပည့်တရုတ်ရဲ့နောက်လိုက်တယ်တရုတ်အလို့ကျတရုတ်ရဲ့အစီအစဉ်တွေကိုထောက်ခံပြီးတော့ဆွေးနွေးပါဝင်မဲ့အဖွဲ့အစည်းတွေဖြစ်တဲ့အခါကျတော့ဒီအဖွဲ့အစည်းတွေအကူနဲ့သူကအာဆီယံထဲမှာ
မြန်မာပြည်သူနာကိုဆွေးနွေးဖြေရှင်းကြဖို့သူကအားပေးတိုက်တွန်းခဲ့တာကြိုးစားခဲ့တာဒါပေမဲ့အာဆီယံအနေနဲ့တာဝန်ယူပါတယ်အာဆီယံကငွေငါးချက်ချမှတ်တာအာဆီယံနဲ့ပြန်ဝင်နေတဲ့ဆိုရင်အာဆီယံဆုံးဖြတ်ချက်တွေကိုသူ့အနေနဲ့လိုက်နာဖို့ပဲရှိတယ်တခြားအနေနဲ့မရှိဘူးဒါပေမဲ့အခုကအာဆီယံမှာမြန်မာပြည်သူနာကိုဆွေးနွေးရမယ်လို့တရုတ်နိုင်ငံသားရေးဝန်ကြီးကပြောဆိုနေတယ်ဒီဒုတိယစီရကဲကျွန်တော်တို့တိုက်ပြည်ရဲ့အချုပ်ချာအာဏာလည်းမကဘူးအခုကဒေသဆိုင်ရာအချုပ်ချာအာဏာပိုင်းအဖွဲ့အစည်းတွေရဲ့အစုအဝေးအာဆီယံကိုပါသွားပြီးတော့ဒါကအမိန့်ပေးနေတာဖြစ်တယ်အာဆီယံကချမှတ်လိုက်တဲ့မူတွေကိုနော်မင်းအောင်နိုင်ကိုအကောင့်ထဲပေါ်ဖို့အတွက်တွန်းအားပေးတာမျိုးပြားပေးတာမျိုးမလုပ်ဘဲနဲ့မင်းအောင်နိုင်ကိုအာဆီယံဝန်ဝိုင်းနဲ့ပြန်ထည့်ဖို့ဆိုတာဟာအဲ့ဒီတားလိုက်တဲ့စီကလည်းကျွန်တော်တို့အာဆီယံပြည်သူလူထုတရားလုံးအာဆီယံတဖွဲ့လုံးကလက်ခံနိုင်တဲ့စီးမဟုတ်ဘူးလို့ကျွန်တော်တော့သုံးသပ်ပါတယ်။ဟုတ်ကဲ့ဆရာအခုနောက်ဆုံးစီးပေါ့နောက်ဆုံးစီးကတော့တော်တော်လေးပြင်းထန်တယ်ဆရာ။ပြင်ပအင်အားစုများထင်တယ်လို့စိတ်ဝင်၍ဝင်ရောက်ဆွတ်ဖွဲ့မှုကိုခွင့်မပြုခြင်းဆိုတော့ဒါကမြန်မာနိုင်ငံကသူ့ရဲ့ state ပြည်နယ်တစ်ခုလိုမျိုးဒါသူ့ data တစ်ခုလိုသူကပြောလိုက်တဲ့ပုံစံမျိုးပေါ့တယ်။ဆိုတော့ပြင်ပဆိုတာဆရာပြင်ပအင်အားစုဆိုတော့ဘယ်နိုင်ငံတို့သူအဓိကထားဆိုလိုတာလဲ။အဲ့ဒါလေးကိုဆရာအရင်ဆုံးဘယ်လိုသုံးသပ်ပေးမလဲ။ပြင်ပဆိုတာကခမရအဲ့ဒီဟောပေါ့အမေရိကန်နဲ့ EU တို့လိုဝေးဝေးလန်လန်ကအဖွဲ့အစည်းတွေပေါ့။အမပြင်းနဲ့နယ်နိမိတ်ချင်းဆက်နေတဲ့အိန္ဒိယလိုနိုင်ငံမျိုးတော်မှာဝင်မပါနဲ့ဆိုတဲ့သဘောမျိုးရ။ခုနကလိုဒီမိုကရေစီလိုလားတဲ့အင်အားစုတွေကိုကြီးဆိုးလို့ရမဟုတ်ဘူး။ဒါပေမဲ့အဲ့ဒီမှာကျွန်တော်တို့ခြံထားတဲ့နောက်ဆက်တွဲစာကြောင်းတစ်ခုရှိတယ်။အဲ့ဒါကဘာလဲဆိုတော့ငါကလွဲလို့ဟုတ်တယ်ဆရာအဲ့ဒါဝယ်ကျွန်တော်ပြောမလို့လေတရုတ်ကသူကိုယ်တိုင်ပါနေတဲ့အခြေအနေမျိုးဆိုတော့တခြားလူမပါနဲ့ငါပဲပါမယ်ဆိုတဲ့ဟာမျိုးပါတယ်အဲ့ဒါကြောင့်ဒီတတရာစီဆိုတာကနိုင်ငံတကာရောမြန်မာပြည်ရဲ့အချုပ်အခြာအာဏာကိုရောမြောင်းနှဲလွှင့်ပလိုက်ပြီးတော့မြန်မာပြည်ဟာတရုတ်ရဲ့ကိုလိုနီနိုင်ငံတနိုင်ငံသူလုံးချင်လို့လုံးမယ်သူစီးဥညင်တယ်လို့စီးဥမယ်သူပါဝင်ညင်တယ်လို့ပါဝင်မယ်သူတော့မတွေ့ရင်ဘယ်သူမှပါဝင်ဆွတ်ဖက်လို့မရဘူးဆိုတဲ့သဘောထားကိုပြင်ပြလိုက်တာပါဒါရီဟာဒီနေ့21ရာစုတောင်းဆိုချက်တင်တယ်ဘယ်လိုမှမကိုက်ညီတဲ့ဝန်ကြီးရဲ့နောက်ဆုံးစီဖြစ်ပါတယ်အဲ့ဒီစီကိုတော့ရှေ့ကောင်စီကလက်ခံရင်လက်ခံလိမ့်ကျွန်တော်တို့ပြည်သူတရားလုံးကတော့လုံးဝကိုတန့်ခွက်ရမယ်လုံးဝကိုဆန့်ကျင်မယ်ဒီနေ့ခေတ်မှာ21ရာစုမှာဘိုးကျဆုံးမွေးဝါဒနဲ့တိုက်ပြည်တွေရဲ့ချုပ်ချာအာဏာကိုဝင်ရောက်ဆွတ်ဖွဲ့မှုလုပ်တဲ့အလုပ်ကိုကမ္ဘာကြီးကလက်မခံတော့ပါဘူး။ဒီနေ့ယူကရိန်းစစ်ပွဲမှာရုရှားရင်ဆိုင်နေရတဲ့ပြဿနာအဲ့လိုဒါကြောင့်ဝန်ကြီးရဲ့ဒီနောက်ဆုံးစီးကတော့အဆိုးအဆုံးရုပ်အပြည့်ဆုံးနဲ့တကယ်ကတော့ကျွန်တော်တို့တိုင်းပြည်ကိုမထီမဲ့မြင်ပြုလိုက်တဲ့စီးဆုံးဖြစ်တယ်လို့ကျွန်တော်တို့ယူဆတော့ကျွန်တော်တို့ပြည်သူတရားလုံးကပယ်ချလိုက်မယ်လို့ကျွန်တော်တို့လုံးဝယုံကြည်ပါတယ်ခင်ဗျ။ဟုတ်ကဲ့ဆရာဒီတရုတ်ဘက်ကကြည့်ရင်သူတုံးလာတဲ့အတုံးနှုံးနေရဆိုရင်ဒါဟိုကျွန်တော်တို့ပြောမယ်ဆိုရင်ဟိုရာဇသံပေးတဲ့ပုံစံမျိုးပေါ့နော်မြန်မာနိုင်ငံရောနိုင်ငံတကာရောပြောရရင် red line ပေါ့နော်အနီရောင်စီးပေါ့လာမကျော်နဲ့ကျော် line တော့တခုဖြစ်မယ်ဆိုတော့အထာမျိုးပေါ့လေအယက်စကားနဲ့ပြောရင်ဆိုတော့ဒီစီးသုံးစီးကျော်တဲ့အနေအထားမျိုးပေါ့ဖြစ်လာမယ်အခြေအနေကပုံမှုဖြစ်ထွန်းလာမယ်ဆိုရင်တရုတ်အနေနဲ့ကသူဘယ်လောက်ထိဝင်ရောက်ချက်လဲလောက်ကမ်းမဲ့အနေအထားမျိုးရှိလဲဆရာအတူကတော့ဟိုလက်မှုရှိရှိပြင်ဆင်ထားတယ်ပြင်ဆင်ထားတဲ့ဆိုတာကဝါကွဲ UWSA ရာဒီတစ်ဆင့်ချုပ်ကြိုက်ထားတဲ့အဖွဲ့အစည်းခုနှစ်ခွက်နော်သူတုံးလို့ရတယ်။အဲအဲ့ဒီတည်းပို့ပြီးတော့ဝင်ရောက်မယ်ဆိုလို့ရှင်လေမူဆယ်ကနေပြီးတော့ကျွန်တော်တို့မန္တလေးကိုစစ်အင်အား9000နဲ့တသိန်းကြာဟာညာရင်းချင်းကျွန်တော်တို့မန္တလေးကိုရောက်ရှိလာနိုင်တဲ့အခြေအနေဖြစ်ပါတယ်။အလင်းရင်းနေကျွန်တော်တို့အမြောက်တွေတုံးချီမပါသေးပါဘူး။သူကအဲ့လိုအထက်စီးယူထားတာဗျ။အဲ့လိုအထက်စီးယူပြီးတော့ကျွန်တော်တိုင်းပြည်ရဲ့ကံကြမ္မာနဲ့ပတ်သက်ပြီးသူလုံးချင်အောင်လုပ်မယ်လုံးချင်တာလုပ်လို့ရတယ်နော်ဒါကြောင့်အခုဒီစီတားတယ်ဆိုတော့သူကဘာဖြစ်လို့သူ့မှာအဲ့ဒီဒီလိုစီတားခွင့်ရှိတာဘသူကဒီခွင့်ရကိုပေးထားတာဒီကိစ္စနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ပြည်သူတရားလုံးကနေပြီးတော့ကျွန်တော်တို့ဝိုင်းဝန်းဆွေးနွေးရမယ်ဝိုင်းဝန်းဆက်ကြံဒါအပြင်ကျွန်တော်တို့ကုလသမဂ္ဂလိုနိုင်ငံတကာအဖွဲ့အစည်းတွေမှာရောကျွန်တော်တို့အာဆီယံမှာရောဝိုင်းကြီးမှာအဲ့လိုလုပ်ခွင့်ရှိသလားဘာကြောင့်ရှိတာလဲအဲ့ဒါကိုကျွန်တော်တို့ဘာကြောင့်ပြရမှာလဲဒီခွေအဲ့ဒါနဲ့ပတ်သက်တဲ့ကိစ္စမှာကျွန်တော်တို့ပြည်သူတွေအတွင်းမှာရောနော်နောက်ပြီးတော့ဒီတော်လိုင်းအင်အားစုတွေအတွင်းမှာရောနောက်ပြီးတော့နိုင်ငံတကာကမြမအရေးနဲ့ပတ်သက်ပြီးစိတ်ဝင်စားတဲ့ပ
ပညာရှင်တွေသူတို့သဘောထားတွေအားလုံးကိုကြားယူပြီးတော့ပြုတ်ရဲ့ဒီနိုင်ငံကြီးဝါဒနဲ့ကျင့်သုံးလာမှုကိုဝိုင်းဝန်းကန့်ကွက်ကြတယ်လို့တဲ့လို့ကျွန်တော်တော့မြင်တဲ့အတွက်ဒီနေ့ဒီစကားကိုပြောတာဖြစ်ပါတယ်။ဟုတ်ကဲ့ဒါဆရာရဲ့သုံးသပ်ချက်ပေါ့အဲ့တော့ဆရာအကျိုးရလတ်အနေနဲ့အကျိုးဆက်အနေနဲ့ပေါ့တရုတ်ရဲ့ဒီယာဇတန်စံတဲ့ဒီစီးသုံးစီးမူဝါဒမှာဟိုဘယ်သူတွေအကျိုးမြတ်ရဝါနိုင်လဲစစ်ကောင်စီကအကျိုးရှိနိုင်လားဒါမှမဟုတ်ຫນွေဥတော်လိုင်းရဲ့ဘက်အင်အားစုတွေဘက်ကရောအတားအဆီးတွေဖြစ်လာနိုင်လားအဲ့ဒီပေါ်ရောဆရာဘယ်လိုပြောပြလို့ရမလဲစစ်ကောင်စီဘက်ကတော့အဲ့ဒါတော့ဒါကအကျိုးရှိတာပေါ့ဗျာနော်ကျွန်တော်တို့ကຫນွေဥတော်လိုင်းရေးကိုအားပေးမဲ့အင်အားစုတွေကိုတရုတ်ကတားပေးနေတာပြောင်းပြောရမယ်ဆိုလို့ရှိရင်ကျွန်တော်တို့အမေရိကန်နဲ့အနောက်ဥရောပကအင်အားစုတွေပြည်တွင်းဝင်မလာအောင်နောက်မြမအင်ဂျင်နီယာတွေမှလည်းသူကလွဲလို့ရှိရင်တရုတ်ကလွဲလို့ရှိရင်ဘယ်အင်အားစုမှမပြီးနဲ့ပတ်သက်တဲ့ကိစ္စမှာဝင်ရောက်ဆွတ်ဖက်တာမလုပ်ကြဘူးသူကနှက်လိုက်တာပေါ့အဲ့တော့အာဆီယံလည်းပါတာပေါ့ဗျအဲ့တော့ဆိုလိုတာကဒါကဘာပဲဖြစ်ဖြစ်စစ်ကောင်စီကိုတော့အကာအကွယ်ပေးတဲ့တော့စစ်ကောင်စီရဲ့တည်ရှိမှုကိုပြည်တွင်းမှာစစ်ကောင်စီရဲ့အုပ်ချုပ်မှုကိုဆက်လက်ပြီးအမိမှတ်ပြုပြီးဆက်လက်အကာအကွယ်ပေးသွားမယ်လို့သူကကြေညာလိုက်တဲ့သဘောပါပဲဒါပေမဲ့ကျွန်တော်တို့ဘာပဲဖြစ်ဖြစ်ကျွန်တော်တိုင်းပြည်ရဲ့အချုပ်အခြာအာဏာကိုကျန်တယ်လို့လုံနေတာနဲ့ပတ်သက်လို့ကျွန်တော်တို့လူလူရဲ့သဘောထားကလွန်ရှင်းပါတယ်။ဘမပီအေးကရှစ်ကောင်စီနဲ့ကျွန်တော်တို့မျိုးတော်လိုင်းအင်အားစုတွေကြားထဲမှာရှင်းရှင်းညာမှာဖြစ်တယ်။အဲ့ဒီအတွက်ကျွန်တော်တို့ကိုယ်စိမ်းကိုရှင်းညာမယ်ဆိုတဲ့သဘောထားဟာဘမပီသူတို့ရဲ့သဘောထားပဲဖြစ်ပါလိမ့်ခင်။ဟုတ်ကဲ့ဆရာဦးတန်းစိုးနိုင်အခုလိုမျိုးတရုတ်ရဲ့မြန်မာနိုင်ငံအပေါ်ယာသဒန်ဆန်တဲ့နော် red line ဆိုတဲ့လိုအနီရောင်စီးပုံစံမျိုးစီးသုံးစီးချထားတဲ့မူဝါဒနဲ့ပတ်သက်ပြီးအခုတို့ analysis လုပ်ပြီးတော့ဆရာဆွေးနွေးပေးတဲ့အတွက်ကျေးဇူးထူးတင်ပါတယ်ဗျာကျေးဇူးပါပဲ